ဟုတ်ကဲ့ပါရှင်အဲဒီရေးချတဲ့တဝေထိုးရဲ့ကြပြလေးတွေကိုပြီးသွားပြီဆိုရင်တော့ဒီသင်္ကန်းစာရောက်ပြီပေါ့နော်သင်္ကန်းစာကြီးကိုရောက်လာပြီအဲတော့သူကဒီမှာပြောပြီးသားအာတရမြတင်ကြားကြဆိုလားအဲ့ဘီးနဲ့တရလည်းကွဲပြားဖို့လိုတယ်ဆိုတာကိုတင်ကြားသူကိုယ်တိုင်ကလည်းသိတယ်ပေါ့နော်ဘီးနဲ့တရကွဲပြားရမယ်ဒီမှာဆိုရင်တရအတန်လေးကိုဆိုမှာဘာမှမပါဘူးဆိုရင်သူ့ရဲ့အခရာအတန်ပဲဆိုရမှာဒီမှာရေးချလေးထည့်လိုက်ပြီဆိုရင်ရေးချအတန်ကိုလို့တစ်ခါလေးပြောမှာဒါပါအတန်လေးဒါပါတန်လေးလေးကိုရေးချဝတ်စားပေါက်ဆိုရင်ဆိုတဲ့အတန်ထွက်တယ်အဲ့လိုမျိုးအတန်ထွက်တယ်ပြီးတော့နေရာမှာကျမတို့ကထည့်နိုင်ပါဖြစ်မလဲကစထည့်နိုင်ရင်စထည့်နိုင်ရင်စနော်ထထည့်နိုင်ရင်ထစသဖြင့်အဲ့လိုပဲတင်တာရှိဒီချက်ပို့ပြီးတော့မတင်တတ်သေးဘူးဆိုရင်လည်းနောက်တနေ့တင်နေရသေးတယ်ဘယ်လိုမျိုးလဲအာကြီးချဝတ်စားနှလုံးပါရှိတော့တင်လို့ရကာကြီးချကာကြီးရေးချဝတ်စားနှလုံးပါကတော့လုံးဝမတင်နဲ့တော့အဲ့နည်းနဲ့သွားတာမဟုတ်ဘူးအတန်နည်းနဲ့သွားတာဖြစ်တဲ့အတွက်ကြောင့်ကတွေ့ရတယ်ကလို့ပဲဆိုလိုက်တော့ကရေးချရေးချဝတ်စားနှလုံးပါအဲ့လိုပဲဆိုရမယ်နော်ကဲအဲ့လိုမျိုးလေးတွေတင်ပြီးပြီဆိုရင်တော့ဒီဘက်မှာဆရာမဆိုရင်စာလင်းရေးစအဲ့လိုမျိုးဆိုတော့စတွေ့တာနဲ့စဆိုကလေးရတည်ပြီးသားစရာမဆရာမနော်စရရာမဆရာမစရာမဆရာမအဲ့ထက်မှမတင်တတ်ဘူးခုနကတော့လိုမျိုးအတန်နဲ့တွဲပြီးမတင်တတ်ဘူးဆိုရင်စာလုံးမဲ့ပေါင်းချင်ပါတယ်ဆိုတဲ့ရတယ်စာလုံးမဲ့ပေါင်းမယ်စရရေးချရာဆရာမအဲ့လိုတော့ပေါင်းအောင်စာလင်းရေးစရကောက်ရေးချရာတော့မပေါင်းတော့ဘူးအတန်ကိုပဲတင်မှာဖြစ်တယ်နော်အဲ့ဒီတိုင်းနဲ့တအုပ်လုံးကိုတင်သွားမှာဖြစ်ပါတယ်တခုကတတိပြူရမှာပါလဲဆိုတော့ကလေးတွေဟာအချိန်ချင်းလေးချိန်နီးနဲ့ပဲကလေးရမှတ်မိတာဖြစ်တဲ့အတွက်ကြောင့်အချိန်ချင်းတော့ဖတ်ပြရမယ်ဖတ်ခိုင်းရမယ်နော်ပြီးချိန်ချင်းစဉ်းစားပြီးပေါ်ခိုင်းရမယ်ချိန်ချင်းလေးချိန်ခန်းတွေလုပ်ပေးရမယ်အဲ့ဒါမှကလေးတွေကမှတ်မိပြီးတော့ကဲလို့စာမေးပွဲတွေစစ်ခဲ့ရင်လည်းအခြေအနေကောင်းပါဘူးနော်အောက်တက်ကြီးကိုအရန်လိုပါတယ်တဒန်းပထမတန်းတဒန်းမှာအောက်တက်မကြီးလောက်ဒီတန်းကနောက်ဆုံးပဲဆွဲခေါ်လို့ရတာဖြစ်တယ်နှစ်တန်းနဲ့သုံးတန်းနဲ့ရောက်မရတော့ဘူးဂျာရီကိုပြန်ပြီးတော့စိတ်ရှည်နဲ့ပြန်တင်ဖို့အတွက်ကအချိန်ကြီးလုံးဝမရှိတော့ဘူးအဲ့ဒါကြောင့်မလို့ပထမတန်းကိုဒီမှာအရင်ကိုပဲဦးစားပေးအောက်တက်ကြီးအောင်လို့ဖြစ်စည်းပြီးတော့တင်ပါတယ်ရှင်ပထမတန်းမှာအောက်တက်မကျင်ရှေ့ဆက်သွားမယ်ခလေးရဲ့လမ်းကြောင်းဟာလည်းအစမပြေနိုင်တော့ဘူးဆီယမနဲ့ထပ်တွေ့အောင်ဆိုရင်ဆီယမတွားမယ်လမ်းအတိုင်းသူကလိုက်နိုင်မှာမဟုတ်တော့ဘူးဖြစ်တဲ့အတွက်ကြောင့်ပထမတန်းနဲ့အရင်ကြီးကြည့်ရဲအဲအကြောင်းတင်နေပါတယ်အရှိအကြီးတန်းလေးတွေကကြတော့ဘယ်လိုလဲဆိုတော့ဒီဘက်မှာနားရွာလာပြီးသားလေနော်အဲ့ဒီတိုင်းလေးပဲဖလိုတိုင်းနဲ့မဲလေးစီကိုပြင်ပေးပြီးတင်တာပါရှင်အဲ့တော့တချို့တွေကအားမရကြဘူးပေါ့နော်